Leave it! Leave it! Let's take a picture! Nikki, straight ahead of you. Hip-hop star Nicki Minaj ဟာ rapper Future နဲ့အတူ North American ကဘာလှည့်ဖြောပြပွဲကိုဖျက်သိမ်းလိုက်ပါတယ်။ Minaj ဟာ August 22ရက်နေ့ညကသူမရဲ့ Twitter အကောင့်မှာ August 10ရက်နေ့ကသူမရဲ့နောက်ဆုံး album Queen ထွက်ပြီးတဲ့နောက်လာတော့မဲ့ September မှာလုံးမဲ့ Nicki Hart ကဘာလှည့်ဖြောပြပွဲအတွက်လေ့ကျင့်ဖို့အချိန်မလုံလောက်ခဲ့ဘူးလို့ရေးခဲ့ပါတယ်။ rapper ဟာ February လမှာ Future နဲ့အတူကဘာလှည့်ဖြောပြပွဲအတွက်လေ့ကျင့်မှုတွေပိုလုပ်သွားမယ်လို့လည်းဆိုပါတယ်။ Minaj ကသူမရဲ့ North American ကဘာလှည့်ဖြောပြပွဲကိုနောက်နှစ်မေလမှာပြန်လုပ်မယ်လို့ဆိုပါတယ်။ဒါပေမဲ့လည်းဒီဖြောပြပွဲဟာ feature နဲ့ဖြောပြရေးအတွက်ရက်ညှိနှိုင်းရမှာပဏိပခဖြစ်လို့သူမပါတော့လို့ဖျက်သိမ်းလိုက်တာဖြစ်နိုင်ပါတယ်။နံပါတ်1နေရာမှာရှိတဲ့ Travis Scott ရှိနေပြီး Minaj ဟာသူမရဲ့ album တစ်အကြောင်းစိတ်တိုစရာ Twitter မှာတင်ပြီးတဲ့နောက်ပြောစရာဖြစ်နေပါတယ်။ Music Video Award စုပေးပွဲမှာလည်းသူမဟာ Harry Styles နဲ့နှိုင်းယှဉ်ပြီးပြောခဲ့လို့ဝေဖန်မှုတွေနဲ့လည်းရင်ဆိုင်နေရပါတယ်။Exactly what Ricardo wants to give people what they want. Ricky, why am I here?